မင်္ဂလာပါရှင်ကျွန်မခင်ယူပါပါဒီဘီဘီအုံမြန်တန်ကြာရဲ့နေ့လယ်12နှစ်တဲ့နေ့ကိုတင်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းတွေကဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြအောင်ပါရှင်ရန်ကုန်မြို့အမျိုးသားသွေးလူပန်းမှာတနက်စာတိုးလောင်းနိုင်တဲ့သွေးပမာဏဖူးလုံးနေဆိုပေမဲ့၄ရက်စာတိုးလောင်းရတဲ့သွေးအတွက်အလူရှင်တွေလိုအပ်နေပါတယ်သူစားလင်းသတင်းပေးပို့ထားပါရှင် အသက်ရှူလမ်းကြောင်းဆိုင်ရာကိုနာဖိုင်းရဲ့ယောဂဖြစ်ပွားတဲ့ကာလအတွင်းမှာတော့အမျိုးသားသွေးဌာနကိုလာရောက်လှူဒါန်းတဲ့သွေးလူရှင်က90ရာခိုင်နှုန်းထိကျဆင်းသွားခဲ့တာပါအမျိုးသားသွေးဌာနမှာသွေးလုံလောက်ဖို့ဆိုရင်တော့တရက်ကိုအလှူရှင်100ရာခိုင်လိုအပ်တယ်လို့ဆိုပါတယ်အလှူရှင်100ရောက်လာရောက်လှူဒါန်းတဲ့သွေးကလူနာ3ဦးကိုပြန်လည်ပေးဝေနိုင်တာလည်းဖြစ်ပါတယ်ဒါပြင်သွေးလူရှင်100ရောက်လ
ကျမသူစာလဲမှာစကိုင်းတိုင်းမှာဆက်ယုံအလုပ်ယုံတွေကိုကျမရဲ့အားကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့အချက်လက်တွေနဲ့မြို့နယ်အလိုက်အဖွဲ့ဆောင်ကစစ်ဆေးနေပြီးတော့တမန်ညွှန်ကြားချက်နဲ့ကန့်ညီတဲ့ဆက်ယုံအလုပ်ယုံဌာနတွေကိုပြန်လဲခွင့်ပြုပေးနေပါတယ် တိုင်းတွင်းမှာဆက်ယုံအလုပ်ယုံတွေကိုကျမရင်းနဲ့အားကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့အချက်လက်တွေနဲ့မြို့နယ်အလိုက်အဖွဲ့ဆောင်ကစစ်ဆေးနေပြီးတော့တမန်ညွှန်ကြားချက်နဲ့ကန့်ညီတဲ့ဆက်ယုံအလုပ်ယုံဌာနတွေကိုပြန်လဲခွင့်ပြုပေးနေပါတယ် စကိုင်းတိုင်းဒေသကြီးရှိုးမြို့မှာမေလ17ရက်နေ့ကစပြီးကိုဗစ် Lamro BOC Anima Max campaign to cook below Kevare. Mela Saleanegani, Mela Tonze and Tigaro, Nakonzi Tessinago, Jemma Losan and in it, Nakonzi Matasin, Nakugo, Jet Nara no net where Yama Pibi. A damn way go saying Puziga, show me on a COVID 19 Kawa Kudai Longandima, Tethan, a thong Pudamelu let the avarish.
COVID ကာယောဂါကာလအတွင်းမှာတရုတ်နိုင်ငံကငါးအဝယ်နည်းနေလို့ငါးလုပ်ငန်း80ရာခိုင်နှုန်းလောက်ရပ်ဆိုင်းထားရတယ်လို့မွန်ပြည်နယ်ငါးလုပ်ငန်းအဖွဲ့ချုပ်တာဝန်ရှိသူတွေကပြောပါတယ်ဒီသတင်းကိုစွန်လင်းထွက်ကပေးပို့ထားပါတယ်ရှင်မွန်ပြည်နယ်ကထွက်ဆီနေတဲ့ငါးတွေကိုတော့တရုတ်မလေးရှားအပါဝင်စင်ကာပူနိုင်ငံတွေကိုအဓိကတင်ပို့နေပြီးကိုရိုနာဗိုင်းရပ်စ် COVID အကျပ်တဲကြောင့်ဒီငါးလုပ်ငန်းတွေပါအဓိကရိုက်ခတ်နေပါတယ်မိုဘီနင်ကငါးရီတင်ပို့အောင်မှာတရုတ်ဈေးကွက်တစ်ခုတည်းကိုစစ်ဆင်တဲ့ငါးရာခိုင်နှုန်းလောက်မိခိုနေရပါတယ်။ဒါပေမဲ့အခုချိန်ထိတရုတ်ကငါးအဝယ်နည်းနေသေးလို့ငါးလုပ်ငန်းစစ်ဆင်ရာခိုင်နှုန်းလောက်ရပ်ဆိုင်းထားရပါတယ်။အဲ့တော့ကျွန်တော်မှန်းတာတော့လုပ်ငန်းသဘောအရပြောရင်80 80ရာခိုင်နှုန်းလောက်ရပ်သွားတဲ့သဘောမျိုးဖြစ်သွားပါတယ်။ဘာလို့လဲဆိုတော့ဒီ UB အနေနဲ့ကကျွန်တော်တို့ဒီငါးတွေကိုဝယ်တဲ့ချိန်မှာအရင်တော့ဈေးကောင်းပြီးဝယ်ခဲ့တာမှန်ပေမဲ့အခုလိုချိန်မျိုးမှာဒီငါးမျိုးကိုမသုံးနိုင်တော့ဘူးသူတို့ကစည်းသက်တာတဲ့သူတို့နေ့စဉ်စားသုံးမှု၅မျိုးတွေကိုလည်းဝယ်တာမျိုးတွေဖြစ်သွားတော့အဲ့တော့လုပ်ငန်းရဲ့တော်များများရပ်ဆိုင်သွားတာမျိုးဖြစ်ပါတယ်တရုတ်နိုင်ငံဟာမြန်မာနိုင်ငံကငါးတွေကိုမေလတက်ကစပြီးပြန်လဲဝယ်ယူနေပေမဲ့စီးပွားရေးသုံးငါးတွေကိုဝယ်ယူခြင်းမရှိသေးပါဘူးအဲ့လိုအခြေအနေတွေကြောင့်ငါးတန့်ချင်ရာနဲ့ချီပြီးအေးကန်းတွေထဲမှာပိတ်မိနေတာပါဒါတဲ့အခြေအနေကအဲ့လိုမျိုးမဟုတ်ဘဲနဲ့အဲ့လိုဝယ်ထားတဲ့ငါးတွေကလည်းတရုတ်ပြည်မှာပိတ်မိအဲ့တော့ကဟိုကွန်တိန်နာတွေနဲ့သွားနေတဲ့ဟာတွေကလည်းလမ်းမှာပိတ်မိအဲ့လိုမျိုးတွေသွားဖြစ်ပါတယ်ဒီလိုအခုဆိုလဲကျွန်တော်တို့ post store တွေကျွန်တော်တို့တွေမဟုတ်ဘူးပေါ့လေအခုဆိုဆိုရင်တော့တခြား post store တွေမှာလည်းပဲဟောအားလုံးကပိတ်မိနေကြပါတယ်ပိတ်မိနေကြတော့ဒီငါးတွေရဲ့ဈေးကွက်ကပဲချိန်မှပြန်ပေါင်းပါလေကျွန်တော်တို့ကလည်းဘယ်လောက်ထိအောင်ပြန်ပြီးတော့ဟိုထိမိပွဲရမှာလဲဆိုတာကိုတော့တော်တော်လေးကိုချစ်ချင်ရတာခက်တဲ့အနေအထားမျိုးဖြစ်ပါတယ်တရုတ်နိုင်ငံကငါးအဝယ်နည်းနေသေးတဲ့အတွက်ကြောင့်ငါးတန်ဘိုးဟာအရင်ကထက်စာရင်ထောက်ဝက်နေပါကျဆင်းလာတယ်လို့ဆိုပါတယ်အခုလိုအချိန်တွေကြောင့်ပြည်တွင်းငါးဈေးကွက်မှာလည်းငါးအယောင်းဝယ်အေးနေတာပါတော့အယောင်းဝယ်တော့လည်းကြောက်ပါဘူးအေးတာပေါ့နော်အယောင်းဝယ်အေးတယ်ဒီကနှစ်တွေလို့တော့မလူတော့လေအလူတန်းနေပါလေမရှိတော့ဘူးအယောင်းဝယ်တွေကအေးသွားတယ်တရုတ်နိုင်ငံဟာမွန်ပြည်နယ်ကနေနှစ်စဉ်ငါးတန်ချိန်ထောင်ထဲချီဝယ်ယူနေတာပါအဲ့လိုဝယ်ယူရမှာငပုတ်တင်ငတလောက်စတဲ့ငါးတွေကိုအဓိကထားဝယ်ယူနေပါတယ်ဒါပေမဲ့အခုနှစ်ကိုရိုနာဗိုင်းရပ်စ် COVID အကျပ်တဲမှာတရုတ်နိုင်ငံရဲ့ငါးဝယ်ယူမှုဟာတိတိတတ်တာကျဆင်းလာပါတယ်ကျွန်တော်ဇော်လွင်ထွက်ပါမြန်မာနိုင်ငံရဲ့ပထမအဆုံးဂျိုဒုလွတ်တင်မှုကိုဂျပန်နိုင်ငံရဲ့နည်းပညာအကူအညီနဲ့လာမယ့်2021ခုနှစ်မှာစတင်နိုင်မယ်လို့ဂျပန်အခြေစိုက် Nikkei Asian Review သတင်းတစ်ပုဒ်မှာမေလ17ရက်နေ့ကဖော်ပြထားပါတယ်။လက်ရှိချိန်မှာတော့ဒီစီမံကိန်းကိုဂျပန်နိုင်ငံဟိုကိုင်ဒိုတက္ကသိုလ်ရဲ့တိုဟိုကုတက္ကသိုလ်တွေကအင်ဂျင်နီယာတွေသုတေသနပညာရှင်တွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့ကမ္ဘာပတ်လမ်းကြောင်းတွေကိုလွတ်တင်သွားနိုင်မှုပြင်ဆင်နေပါတယ်။ကဘာမြေလေးလာရေးဂျိုဒူတစ်ခုဖြစ်လာမဲ့ဒီလွတ်တင်မှုကနေသဘောဝပတ်ဝန်းကျင်ညဉ့်ညံ့မှုစောင့်ကြည့်ဖို့သဘောဝဘေးအန္တရာယ်ဆိုင်ရာပျက်စီးဆုံးရှုံးမှုတွေရှော့ချနိုင်မှုကာကွယ်နိုင်မှုကနေစိုက်ပျိုးရေးအခြေခံကုန်ထုတ်မှုတိုးတက်လာစေဖို့အတွက်အထူးအသုံးပြုနိုင်လိမ့်မယ်လို့လည်းသတင်းမှာဖော်ပြထားပါရရှင်မကွရိုင်းဒေသကြီးအတွင်ခုနှစ်မြို့နယ်မှာမေလ17ရက်နေ့ညနေပိုင်းကမိုးတက်လေပြင်းကျရောက်ခဲ့လို့လူနေအိမ်ကြီးတစ်ထောင်ကျော်ပျက်စီးပြီးလူ3ယောက်သေဆုံးတာ၃ရောက်တန်းရရှိခဲ့တယ်လို့အတိုင်းဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကနေသိရပါဗျ။မကွေးတိုင်းဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားရေးမှူးအမြင့်ဆိုကတော့မကွေးမြို့နယ်ရင်းစိတ်ကျေးရွာမှာတစ်ပင်ပီပီ၂ရောက်သေဆုံး၂ရောက်တန်းရရတယ်။မြို့သစ်မြို့နယ်ထဲမှာတော့မိုးချိုထိမှန်ပြီး၁ရောက်သေဆုံးက၁ရောက်တန်းရရှိခဲ့တယ်လို့ DBB ကိုပြောပါဗျ။လေဘေးသင့်ပြည်သူပေါင်း2482ယောက်ရှိပြီး၁ရောက်ချင်းစီကိုစံရိတ်ခါဖို့ကြက်2100နုံအစိုးရကကူညီထောက်ပံ့ပါတယ်။ပြိုကျနေအိမ်ကိုတော့ကြက်တသိန်းလုံးစီထောက်ပံ့ပြီးအမိုးလံနေအိမ်ကိုတော့ပျက်စီးမှုအပေါ်မူတည်ပြီးထောက်ပံ့ပေးလို့ညွှန်ကြားရေးမှူးဦးမြင့်ဆိုကပြောပါရယ်။တေဆုံးတဲ့သူတွေအတွက်တယောက်ကိုကြက်3သိန်းလုံးစီထောက်ပံ့ပေးထားပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုတော့ကြက်5000နှုန်းထောက်ပံ့ပေးထားပါရယ်ရှင်။ COVID-19 ကာယောဂါကာလမှာသတင်းသမားတွေရက်တီဖို့ပုံမှုခက်ခဲလာပါရယ်ဒီသတင်းကိုစိုးချစ်ချစ်ပိုင်းတင်ဆက်ထားပါရယ်ရှင်။90ကယောဂကာလမှာမီဒီယာတိုက်တွေဟာအချက်အတဲကြုံတွေ့နေရသလိုသတင်းသမားတွေဟာလည်းရည်တည်ဖို့ပုံမခက်ခဲလာပါတယ်။တောင်ကြီးမြို့မှာတောင်ကြီးသတင်းတောက်အသင်းဝင်သတင်းသမား2ဦးကလည်းသတင်းနဲ့ရည်တည်ဖို့ခက်ခဲလာလို့ကုန်စည်ဝယ်ရောင်းပြုလုပ်လာသလိုအွန်လိုင်းအစားအသောက်တွေအိမ်တိုင်ရာရောက်ရောင်းချမှုတွေပြုလုပ်လာပါတယ်။တောင်ကြီးနယ်ကန်သတင်းတောက်ရန်နိုင်ထက်ကတော့သူ့ရဲ့ယုံဟာပိတ်ထားပြီးမလအတွက်လာစားမဲ့ခွင့်ပေးထားတယ်လို့ပြောပါရယ်။လက်ရှိမှာစားဝတ်နေရေးဖြည့်ရှင်မှုတောင်ကြီးမြို့မိဘုံပြန်ကွင်းယာယီစည်းမှာကုန်စည်ရောင်းဝယ်ပြုလုပ်နေရတာပါ။အခက်ခဲတော့အများကြီးဖြစ်တယ်ဗျ။အဲကျွန်တော်တို့ရင်တော့ရှင်းမြောင်းလို့ဈေးရောင်းလမ်းမေးမှာဈေးရောင်းမှာရှက်တယ်။ဒါပေမဲ့အခုလို1နဲ့ကြုံလာတဲ့အချိန်ကတော့ရှက်နေလို့လည်းမရတော့ဘူး။အဲ့တော့ဘောကသူကစနိုင်တစ်ပိုင်းလေးချရောင်းရတာပေါ့။အဲ့လိုမျိုးတွေပေါ့။တောင်ကြီးသတင်းတောက်အသင်းဝင်ကိုတန်းထိုက်အောင်ကလည်း
လခစာသတင်းတောက်ကနေအပုစာသတင်းတောက်ဖြစ်ပြောင်းလဲခံခဲ့ရတယ်လို့သူကဆိုပါတယ်အဲ့ဒီအခြေအနေမှာသတင်းလုံးနဲ့မိသားစုစာဝတ်နေရရက်တီဖို့ခက်ခဲတဲ့အတွက်အွန်လိုင်းအစားအသောက်တွေအင်တန်ရရောက်ရောင်းချနေရတယ်လို့ပြောပါတယ်သတင်းတော့အလုတ်ကဝါသနာတော့ပါတယ်ဗျဆက်လဲလှုပ်ချင်တယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်မလှုပ်ဖြစ်တော့ဘူးမလှုပ်ဖြစ်တော့ဘူးဆိုတာကဘယ်လိုဖြစ်သွားလဲဆိုတော့အခုချိန်မှာကျွန်တော်တို့အနေနဲ့ဒီသတင်းလုံးနဲ့ရက်တီဖို့ကလည်းနည်းနည်းခက်ခဲလာတယ်အနေဒါမျိုးလေးတွေဖြစ်လာတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကဒီအချင်းကြီးအကြောင်းမျိုးမျိုးအရပါတော့ဒီတင်းလုပ်ပုံရက်ပြီးတော့မှကျွန်တော်ဒီအစားတောက်ဒီ online ကနေကြော်ညာပြီးတော့မှရောင်းတဲ့အလုပ်လေးကိုလည်းကျွန်တော်လုပ်ဖြစ်သွားတာပေါ့လက်ရှိမှာသတင်းသမားတွေကိုကူညီနိုင်မှုမြန်မာသတင်းမီဒီယာကောင်စီကလည်းစ조사ဆောင်ရွက်နေရတွေရှိပါတယ် COVID-19 ကပ်ရောဂါဖြစ်ပြီးတဲ့နောက်မှာငွေကြေးအခက်အခဲကြောင့်သတင်းဌာနအချို့မှာသတင်းတောက်တွေလျှော့ချတာတွေပိတ်ပစ်တာတွေကိုကြုံတွေ့နေရတာပါအချို့ကလည်းငွေကြေးကရက်ချင်တာဒါပေမဲ့အဲ့လို COVID လည်းဖြစ်ကော COVID နဲ့ရောချလိုက်တဲ့ဘောပေါ့နားလိုက်ပြီဆိုတော့အခုလက်တော်ကသတင်းတောက်တွေကအလုတ်ချနေတယ်ဒါပေမဲ့အလုတ်ကတော့တည်တဲ့အတိုင်းပဲဒီကာလမှာဘယ်သူမှလည်းမခေါ်သေးဘူးတော့ခေါ်တယ်ဒီအရင်လိုလာစားနှုံထားနေဒီလိုမျိုးခွင့်ပြင်းမျိုးပါမရတော့ဘူးလေအချို့မီဒီယာကြီးတွေမှာလည်းသတင်းတောက်တွေကိုရှော့ချမယ်ဆိုတဲ့အတန်တွေထွက်နေပါတယ်အချို့မီဒီယာတွေကလည်းလက်ရှိအချိန်မှာသတင်းတောက်လျှော့ချတာမျိုးမလုပ်သေးပေမဲ့အချိန်တစ်ခုရောက်ရင်တော့သတင်းတောက်တွေကိုလျှော့ချဖို့စဉ်းစားရမယ့်အခြေအနေမျိုးတွေဖြစ်နေတာပါ။ကျွန်မကတော့စိုးချစ်ချစ်ပိုင်ပါ။မွန်ပြည်နယ်ကြံမြော်မြို့နယ်မှာဖျားတိတော်ပင်မို့လူစုလူဝေးပြုလုပ်ခဲ့တဲ့ဦးဆောင်သူဦးဆောင်မင်းကိုကြံမြော်မြို့နယ်တရားရုံးကမေလ12ရက်နေ့မှာထောင်ဒဏ်6လချမှတ်ခဲ့ပါတယ်။ဦးဆောင်သူကြံမြော်မြို့နယ်ကြာအင်းချောင်းကျေးရွာမှာနေတဲ့ဦးဆောင်မင်းဟာမတ်လ30ရက်နေ့ကဖျားတိတော်ပင်မို့ကား18စီးဆောင်းဘောက်ကား2စင်းလူဦးရေ150လောက်ဟာတိတော်ပင်ဆောင်ပြီးလှည့်လည်ခဲ့ပါတယ်။အဲ့ဒီအတွက်ကြံမြော်မြို့နယ်အုပ်ချုပ်ရေးမှူးကတဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်30ကားကြီးအရာတွေ့ရာဆွဲဆိုပြီးတဲ့နောက်ထောင်ဒဏ်6လအမိန့်ချမှတ်ခဲ့တာပါ။ပုံမှန်ဆိုရင်အစိုးရကလူစုလူဝေးမလုပ်ဖို့ထုတ်ပြန်ထားတဲ့အမိန့်တွေကိုဖောက်ဖျက်ကျူးလွန်နေနေချင်းပြီးအမိန့်ချမှတ်တာတွေလုပ်ခဲ့ပေမဲ့အခုအမှုမှာတော့ဦးစုံမင်းကရှေ့နေငါပြီးအမှုရင်ဆိုင်တဲ့အတွက်ကြောင့်အချိန်တစ်လကျော်ကြာမြင့်ခဲ့တာပါရှင်။COVID-19 ကာယောဂါကာလအတွင်းအစိုးရရဲ့စီးပွားရေးဆိုင်ရာအထောက်ပံ့စီမံကိန်းတွေဟာအမြန်ဆုံးဆောင်ရွက်ရမယ့်လုပ်ငန်းတွေဖြစ်တာကြောင့်အစိုးရအနေနဲ့ဘလောက်ပြီးအောင်လုပ်ဆောင်နိုင်တယ်လဲအပေါ်မူတည်နေတယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်လိုက်ပါတယ်ပြည့်ဖြိုးကျော်ကတင်ဆက်ထားပါတယ်ရှင်ရီမန်ချက်ပန်းနိုင်ခုနှစ်ခုပါဝင်တဲ့အစိုးရရဲ့ COVID-19 ရောဂါကြောင့်ထိခိုက်သွားတဲ့မြန်မာနိုင်ငံရဲ့စီးပွားရေးအပေါ်ကုစားမှုစီမံကိန်းကိုအစိုးရကထုတ်ပြန်ထားပါတယ်ဘူပန်စီမံဘဏ္ဍာနဲ့စီးပွားကူတန်းတို့လိုမြန်မာနိုင်ငံရဲ့အရေးကြီးတဲ့စီးပွားရေးဆိုင်ရာဝန်ကြီးဌာနတွေကဆောင်ရွက်မဲ့လုပ်ငန်းစဉ်တွေလည်းဖြစ်ပါတယ်။စီးပွားရေးပြည်ပြန်ပြောင်းလဲမှုကိုအများဆုံးကောင်ထယ်ဖော်ရမဲ့လုပ်ငန်းစဉ်တွေဖြစ်တာကြောင့်ဘယ်လောက်ထိပြည်စည်းအောင်ဆောင်ရွက်နိုင်မယ်ဆိုတာဟာအဓိကအချက်ဖြစ်တယ်လို့ပညာရှင်တို့ကဆိုပါတယ်။ဟုတ်ပြီအဓိကတော့အခုလောက်ကတည်းကအားလုံးဒီ COVID-19 ကြောင့်ထိခိုက်နိုင်တဲ့လူတွေကိုကယ်ဖို့ပဲ။နော်တရရိုက်ကလုပ်ငန်းတွေကိုထိခိုက်တယ်။ပြောရပြီးတော့လုပ်ငန်းတွေကိုထိခိုက်ရင်လူတွေအလုပ်ပြောင်းအလုပ်သမားတွေထိခိုက်မှာပေါ့။ကျန်နိုင်မဲ့နီးလန်းနေချာရေးထားတဲ့သဘောပဲ။ဘယ်နှစ်ခုကိုဘယ်လောက်မြင်မြင်လုပ်နိုင်လဲ။အဲ့ဒီပုံမူတည်ပြီးရလက်ကိုမြင်မှာပေါ့။သူကတစ်ခွက်ရေးရုံပဲရှိသေးတာ။တကယ်လုပ်ဖို့ကြံသေးတာ။နော်။နောက်တစ်ခါအချိန်ခါရှိသေးတာ။အဲ့တော့အခုတော့အခုမြင်မြင်လုပ်နိုင်ရင်မြင်မြင်အကျိုးရှိမှာပေါ့။ဒါမျိုးပေါ့။မြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့စီးပွားရေးနဲ့လူမှုရေးဆိုင်ရာအပြောင်းအလဲလုပ်ငန်းတွေဟာလက်ရှိဆိုရလက်ထက်မှာအချိန်ကြာတဲ့အထိပြည်ပြင်းမှုမရှိခဲ့တာကြောင့်လက်ရှိဆောင်ရွက်မဲ့လုပ်ငန်းစီနေဟာလည်းစောင့်ကြည့်ဖို့လိုအပ်တာလေလို့ဆိုပါတယ်။ဆိုရကဆောင်ရွက်မဲ့လုပ်ငန်းတွေထဲမှာဗန်နာရေးနဲ့ကုန်သွယ်မှုအပြင်ရင်းနှီးမြှုပ်နှံမှုလုပ်ငန်းစီတွေလည်းပါဝင်လာတာကြောင့်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့ကြိုတင်ပြင်ဆင်မှုတွေလုပ်ကိုင်နေပြီလို့ကော်မရှင်ကဆိုပါတယ်။ဒီကိုဗစ်ကြောင့်ကုစားရမယ်ဟိုဒီဟို economic relief plan မှာပါတာတော့နောက်ထပ်အသစ်တွေလည်းဖြစ်နိုင်ပါတယ်။နောက်ထပ်အသစ်တွေကိုလည်းသက်ဆိုင်ရာဝန်ကြီးဌာနတွေနောက်တစ်ခါစီးပွားရေးကော်မတီနောက်တစ်ခါစီးပွားရေးပေါင်းစပ်ညှိနှိုင်းရေးကော်မတီနောက်တစ်ခါဟိုမြို့သားဒီမိုကရေစီဖွဲ့ချုပ်ရေးစီးပွားရေးကော်မတီနောက်တစ်ခါဟိုသက်ဆိုင်ရာဝန်ကြီးဌာနများနောက်တစ်ခါသက်နိုင်ငံတော်သမ္မတအုပ်စီးပွားရေးရာကော်မတီစတဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းများကိုတင်ပြထားတဲ့လုပ်ငန်းများတွေကကောက်နှုတ်ပြုသွားမှာဖြစ်ပါတယ်။အဲ့ဒီနေရာမှာဟိုခင်ဗျားတို့လည်းရင်းနှီးပြီးသားဖြစ်ပါတယ် Project Bank ကိုတာဝန်ယူကင်တွယ်ဆောင်ရွက်နေတာ MOBFI ဖြစ်ပါတယ်။ဟိုစီမံဘဏ္ဍာနဲ့စက်မှုဝန်ကြီးဌာနအဓိကတာဝန်ယူဆောင်ရွက်နေတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီကလုပ်ငန်းမျိုးတွေတက်လာပြီဆိုတာနဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မတီအမြန်ဆုံးဒီကူထုတ်ပေးသွားမှာဖြစ်ပါတယ်။ကိုဗစ်ရောဂါကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ရန်ကုန်ပါဝင်နိုင်ငံနှက်ကလုပ်ငန်းတွေတုတ်ဆိုင်နေပါတယ်။နေဆက်ကုန်သွယ်မှုတွေလည်းနှေးကွေးနေတာကြောင့်ရောဂါကြောင့်ထိခိုက်မှုကိုကုစားနိုင်ရေးလုပ်ကိုင်မှုလိုအပ်နေတာပါ။လက်ရှိအချိန်ထိအစိုးရကမူကြမ်းပဲထုတ်ပြန်ထားပြီးမဲ့အသေးစိတ်လုပ်ငန်းတွေကိုတော့အစိုးရကတရားဝင်ထုတ်ပြန်ထားခြင်းမရှိသေးပါဘူး။ကျွန်တော်ပြည့်ဖြိုးကျော်ပါခင်ဗျာ။
ီးလင်္ကာနိုင်ငံမြို့တော်ကိုလံပိုကဗုဒ္ဓဘာသာဖုံးတော်ကြီးကြောင့်မှာနိုင်ငံတကာသူနာပြုများနေ့ကိုမေလ၁၂နေ့ကကျင်းပခဲ့ပြီးအစိုးရအရာရှိတွေနဲ့သူနာပြုတွေတက်ရောက်ခဲ့ပါတယ်။အခမ်းအနားအတွင်းမှာတီးလင်္ကာနိုင်ငံအတွင်းအကြီးဆုံးသူနာပြုသမဂ္ဂကသူနာပြုတွေဟာ Florence Nightingale ရုပ်တုရှင်မှာပန်းတွေချထားပြီးဂုဏ်ပြုခဲ့ပါတယ်။ကျွမ်းမာရေးဝန်ကြီးဘိုချုပ်ကြီးစန်ဂျီဗာမူနာစင်းကလည်းအခမ်းအနားအတွင်းကဖျားစင်းတူတော်ရှင်မှာပန်းတွေနဲ့ပူဇော်ပါတယ်။တီးလင်္ကာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးစကားကအခုချိန်ထိကူးစက်ခံ169ရောက်ရှိတယ်လို့အတည်ပြုထားပြီးကူးစက်ခံ9ရောက်သေဆုံးခဲ့ပါတယ်။မလလေကစတဲ့အသွာလာထိန်ချုပ်ကန့်သတ်မှုကိုတော့စတင်ဖြေလျှော့ပေးနေပြီးကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးတိုက်ဖျက်ရေးစွန့်လွန်ဆွန့်စားမှုကြောင့်ကမ္ဘာတစ်လွှားကကျန်းမာရေးလုံခြုံရေးတွေဟာကောင်းချီးပေးခံနေရပါတယ်ရှင်။ဘိုင်းမြူနစ်တောင်မန်တိုက်စစ်မှုကင်းစလေးကိုမန်ကိုရီယယ်ဘာစီလိုနာနဲ့မန်စီးတီးအသင်းတွေကခေါ်ယူလိုနေပါတယ်။ဘိုင်းမြူနစ်အသင်းဟာမန်စီးတီးတောင်မန်ကစားသမားလီရိုင်းစာနေကိုခေါ်ယူဖို့နှိစက်နေကြကြောင့်ကိုမန်ကိုပြန်လည်ရောင်းချဖို့ရှိနေပါတယ်။အသက်23နှစ်ရှိဖြစ်တဲ့ပြင်သစ်လက်ရွေးစင်ကိုမန်ကို Real Madrid Barcelona နဲ့ Man City အသင်းတွေကခေါ်ယူဖို့အပြိုင်ဆိုင်ဖြစ်နေတယ်လို့လည်း Sky Germany မှာဖော်ပြပါရတယ်။2023ခုနှစ်အထိစာချုပ်သက်တမ်းရှိတဲ့ကိုမန်ဟာဒီနှစ်ရာသီမှာ Bayern အသင်းအတွက်24ပွဲမှာ5ဂိုးသွင်းယူထားပါရတယ်။ Bayern Munich အသင်းကကာလရှည်ပြင်မှတ်ထားနေတဲ့ Man City ကစာနေကိုသာခေါ်ယူနိုင်ခဲ့မယ်ဆိုရင်ကိုမန်ကိုပေါင်52တန်းလောက်နဲ့အပြည့်အဝရောင်းချဖို့ Bayern အသင်းကစီစဉ်ထားတယ်လို့လည်းသိရပါရတယ်။ကိုမန်ဟာ Man City နည်းပြ Guardiola လက်အောက်မှာကစားခဲ့ဖူးပြီး Guardiola ဟာအကောင်ဆုံးနည်းပြဖြစ်တယ်လို့လည်းမှတ်ချက်ပေးခဲ့ဖူးပါရရှင်။ DVB ဥမြန်တန်ကြားရဲ့နေ့လယ်12:00သတင်းတွေကိုရှုစားခဲ့ကြရတာပါ။နေ့လယ်12:00အချိန်မှာလည်းထမှန်ရရှိသတင်းတွေကိုဖြည့်ဆွက်ပြီးတင်ဆက်ပေးဦးမှာပါ။TVB ပရိသတ်တွေလဲ COVID-19 ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နေတာကိုမိမိကနေစတင်ကာကွယ်နိုင်ဖို့တခုခုနဲ့ထိတွေ့ပြီးတိုင်းလက်စေးကြဖို့မမေ့ကြပါနဲ့နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။
卡谁有我多比 Mr. Wong 比如你对这么一条天上的鸟像我到你那什么里面推理这么一楼大鸟COVID-19 ကဘာမဆင်မတွေ့သေးတဲ့ကာယောဂသူတို့ခင်ဗျာမကြောက်အားပါညာတကလို့မိသားစုနဲ့ to stay out of me နိုင်ရှာညနေဖုန်းနဲ့လဲအိမ်လေးဆောင်ကအနေရှိလေးအထွက်ချသူများ